The light channel is choose like bare. A good disappearance of Libya Lunia, a pint nip bare. Libya Lunia, a pint go, Matia de Usole, Video Leo, Popia Tavare. The channel would need them as we know. Surprise with a and illegal maybe bigger calmly or night tabu, down so like Piazzi. Number chop. Flying confidence, really. Tongues line, shooting pieces Yashia. Yes, sir. Tadawa, Lelia Oliva. Pazago, and Nang Heart Hava. Ludia, low when I name. Flying on the Kugu, Miao Shiva. Flying on there, land shall need it to Miobi. The land, Penyagas at Ritabi, land shall ba. Flying on here, a shiu, Matosawane. A song she would do that, my Tawa. Nay, Mamma, land shall be ba. Land shall be, you be it, Lena Motu Kaladro. Vincent Todavi Suino, Babyakana, Renford Dwarawa. Renford Dwara Subime, a wiggle Rendwara Hobao. Physical body Tama, where the Anira Queer physical body you, Yami Niama Tibare. The sugar a wiggle Rendavi. Kumi au ni ya taku yau tuare suja ware. Gelik ya tuare. Tomo dau suagaro tija mabiona bimelu. Lucid drain mana ware. Lucid drain jangu nauma tida popia bibabe. Deleting ando anezo tapakani tomiti janai mare. Lai oje zia reku yushin bimelu. Sekumi yambu atoka keware. Paji ni kau oshi no. Regular water. Segumi on gentle, a top and tissy, million lily, chinzilly, shivare. A champion ragaro, the case flying on the pool, shabby, Kurang Uja, Wimbido, Namuna, Shouty, the Chamare. Meanwhile, Lujabi, Lydia Malo, a champion biad. Number com. Land shout running. Teachers in a flying on chasing Luave. Tabibe, flying on children, Yingwing, boot, Yamare, Pukat Nailu, Tamare. The Chizeli, Machingama, singing on the Matata Kuku, Lutana, Pukomare, Kubama, Kabai the Kukubo, Tadala Leliama, the Zagu, Nang Happy Dashiva, Milkom Poppy, a Linyawi, Wemala was in it. Lugu Pelani that time, Amy Zibi, Sing Tower, Kanagugu. Amadaya Bazine, Joy, Kanago, Malusha Bazine. Segu, Yenzang Balua Mesura Bibima, Labia Kana Atu, Lobazi, Labia Kana Dusura, Labia the game Luna in the way, Labia Flynelu, Seguni on Tare, I on the Guru Dorawa, Ubuma, let out Tare Soye, Pelene Taumala, Nyalene Taumala, the Yensenzawa, Grimoa Sema. Chinong Tong Chinong Moye Mawa, Bevelan and Mamala, Navalan and Mamala, the Yen Baby Malaba. Karemo was saying it, Pesci down the Semala, Yashi down the Semala, Sadish, a Yen Baby Malaba. This is a Makune, a trend she did, going away, a Yen zone, land shout later. Penny Amawa, Visili, Pijachiva, Eka, you young now, Gotiva. Same low one, the TV, Yingwing, a ticket do you, Kanzala, and I money. In the Babu Travis, got you Yamare, the Cha in Yele, Wendy, Legion Yamare. A Jambilu Ragano, Legion is in my Pema Madore, in them have but Dobby Legion is my going my go mother to Shido, Secule, Lumu Zivare, Secule, Susan Rosette. Pure wonder to the Sita, Pissy Jamare, Lanshawing, Zivo would tread the lives, Telegia, Take 20 Bari, Pidadi, Think Kana Jangu, Dotiva, Tindin Shasha, Mini Arisino, Almi Mari, Niway, Nilija, Hube, Alone Tapa, Zilin Valime, Toria, Watching Yagu, Matuadive, Leading and Pine Sell a Legima. Champion Number 6. Tansi Lundi.
လေ့ကျင့်ခန်းတွေရဲ့အဓိကရည်ရွယ်ချက်ကတော့ရုပ်နုလိပ်ပြခန္ဓာကိုရုပ်ကြမ်းခန္ဓာကနေခွာထွက်နိုင်ဖို့စိတ်ကိုလေ့ကျင့်ခြင်းသွေးဆောင်ခြင်းပဲဖြစ်ပါတယ်။အဲ့ရမှာတောက်တက်တာလဲလျောင်းပြီးစိတ်ထဲဓာတ်ပေါ်မှာစီးပြီးလွှဲနေတယ်လို့အာရုံပြုထားပါ။စိတ်ကိုတစ်ချက်မှဘေးကိုလွှဲမတော့ပါစေနဲ့။အစမှာတဖြည်းဖြည်းလွှဲနေပါ။တဖြည်းဖြည်းအချိန်တည်းမှာခေါင်းနဲ့ငယ်မူတတ်ပါတယ်မလျှော့ပါနဲ့လေ့ကျင့်နေရင်ဓာတ်ပေါ်ကပြုတ်ကျတွင်းကျသွားရင်အောင်မြင်ပါပြီရင်ထဲမှာဟာကနေဖြစ်သွားပြီးပေါ်ပွားလွတ်လပ်မှုကိုခံစားရမှာပါဒီလေ့ကျင့်ခန်းကိုမကျင့်ခင်ဓာတ်ပေါ်မှာပလက်အိတ်မျက်စိမိတ်ပြီးအရင်လက်တွေ့စီးကြည့်ပါခံစားရမှုကိုအလွတ်ရအောင်ကြက်မှတ်ပြီးလေ့ကျင့်ရင်တော့ပိုးလွယ်ကူပါတယ်နံပါတ်9မှန်ဖို့လွယ်နည်းလက်တကိုင်းစားမှန်ချက်ကလေးတစ်ခုကိုတက်တာစွာလဲလျောင်းရင်လက်မနဲ့အသာယာပုတ်နေရမှာဖြစ်ပါတယ်စိတ်ကိုလည်းပုတ်နေတဲ့နေရာမှာစူးစိုက်နေရမှာဖြစ်ပါတယ်အလွန်ကျွံစူးစိုက်ထားဖို့လည်းမလိုပါဘူးအထီးတွေကိုလည်းအစမပြတ်ခံစားသိနေရပါမယ်တဖြည်းဖြည်းလေးလံထိုင်းပိုင်းလာပြီးရုပ်အိတ်စိတ်နှိုးခြေနေကိုရောက်လာပါလိမ့်မယ်အဲ့ဒီခြေနေရောက်ပြီဆိုရင်လက်မကမှန်ကိုပုတ်မနေတော့ပေမဲ့မှန်ကိုပုတ်နေတယ်လို့အထီးတွေ့ခံစားနေရတော့မှာပဲဒါဟာလက်မရုပ်ကြမ်းကနေလက်မလက်ပြထွက်နေခြင်းဖြစ်တယ်လို့ကျွမ်းကျင်သူတွေကဆိုပါတယ်။တပိုင်းတစ်စလက်ပြလွတ်နေလို့လည်းခေါ်ပါတယ်။လက်မကနေတစ်ဆင့်လက်ဖြံလက်မောင်းပြီးလွတ်ပါ။တဖြည်းဖြည်းခန္ဓာကိုယ်တစ်ခုလုံးခွာထွက်နိုင်အောင်ကြိုးစားပါ။ခုလိုခိတ်မိနေတဲ့အချိန်မှာမှန်စားစမတ်ဖုန်းကိုလည်းအသုံးပြုနိုင်ပါတယ်။နံပါတ်10လက်ဖြင့်ဆွဲပင့်ထွက်နည်းဒီနည်းကလည်းလွယ်ကူတဲ့နည်းထဲမှာတစ်ခုပါပါတယ်လူတော်တော်များများကဒီနည်းကိုအသုံးပြုပြီးအောင်မြင်နေကြတယ်လို့စာပေကျမ်းဂန်တွေမှာဖတ်ဖူးပါတယ်ထိုးစံတိုင်းသက်သာစွာလင်းလျောင်းမှာစိတ်ကိုရှင်းထားပြီးအပူပင်ကင်းအောင်စိတ်ကိုချထားပါမျက်စိကိုအသာမိတ်ပါးစပ်ကိုလည်းနင်းငယ်ဟပြီးအသက်ကိုဖြည်းဖြည်းရှူပါစိတ်ထဲကနေလက်နှစ်ဖက်နဲ့အမားရဲရှိမဲ့မျက်နှာချက်ခေါင်းမိုးထုတ်တန်းစသည်ဖြင့်မိမိအစဉ်ပြေရနေရာတစ်ခုကိုဆွဲထားပါအကွာဝေးကိုထည့်သွင်းစဉ်းစားဖို့မလိုပါဘူးမိမိရဲ့လက်ပြခန္ဓာကိုဆွဲခွာထုတ်နေတယ်လို့တွေးပြီးအားစိုက်ဆွဲပါဆွဲရင်နဲ့အထက်ပိုင်းကလက်ပြခန္ဓာကြီးကွာထွက်လာပြီလို့လည်းတွေးထားပါအဲ့ထောင်ထဲကအဝိဇ္ဇချောတစ်ခုအမြန်ဆွဲထုတ်လိုက်လို့ရှောကနေထွက်သွားတယ်လို့ခံစားရရင်တော့အောင်မြင်ပါပြီတချို့ကလက်ပြလွှတ်နိုင်မှုကော်ဝဲတွေထိုးတယ်ဖျောင်းနိုင်မှုရိုင်တွေထွန်ပြီးနတ်တွေရဲ့အကူအညီကိုတောင်းခံလုပ်ဆောင်တယ်လို့ကြားမှုပါတယ်ဒီပညာရဲ့ကအင်ဂျီကနေဆက်တင်ပေါ်လာပြီးအခုကတကဘာလုံးပြန့်နှံ့နေပါပြီလျှို့ဝှက်လည်းအသုံးပြုနေကြပါတယ်ဖြစ်နိုင်ရင်ဘယ်နဲ့မှအားကိုးပါနဲ့ကို့ဖာသာမရရအောင်လေ့ကျင့်ပါတချို့အင်းဆရာကြီးကတော့အင်းဆွမ်းနဲ့လေ့ကျင့်လွှင့်ကြပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်များမှလည်းအတင်းအသင့်တို့ပေါ်ပြပေးပါမယ်ခင်ဗျ